ဒီနေ့ဒီနေ့ဆိုရင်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 
ွားရတယ်ဗုဒ္ဓနှုတ်သတိတဲ့ဘုရားရှင်ရဲ့ဂုဏ်လေးတွေဘုရားရှင်ရဲ့ပုံတော်ကိုမှန်မျောပြီးတော့ဂုဏ်တော်တို့ကိုတစ်ခုစီတစ်ခုစီဆင်ခြင်ပြီးတော့နှလုံးသွင်းခြင်းသည်ဗုဒ္ဓနှုတ်သတိခေါ်တယ်ထတလဲလဲထတလဲလဲပွားနေတယ်အရဟံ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 လို့အဲ့ဒါလို့ယံတုတ်မှန်တုတ်ပြီးတော့ပူဇော်ခြင်းသည်တကယ်ပူဇော်တာမရောက်အ ਨੇ အဓိပ္ပာယ်ကိုပေါ်လွင်ပြီးတော့မှလူမင်းနမင်းဗြဟ္မာမင်းတို့ယဝစင်ကိုရောပူဇော်ထူးကိုခံယူတော့မူတိုင်းတော့မြတ်စွာဘုရားအဲ့ဒါလူတွေနဲ့ဒီမြန်မာတို့တခါဥရှင်ဥညော့ကိုင်းပြီးတော့မြတ်စွာဘုရားရှင်ခေါင္ကင်ယာမာနိရပိတာရောဟိတမင်းသားဩဇာတပပတရအစရှိတဲ့ရောင်ကြီးတော်ကွန့်6သွဲကွန့်မျိုးပိတာရေအုံစုံမိအုံစုံဗျာဒိဟောဗျာဒိဟုံတို့ကိုပြနေတဲ့ပုံတရံလေးတွေကိုစိတ်ထဲမှာကတိုင်းထဲမှာထင်အောင်ကြည်ပြီးတော့ဂုံလေးတွေတစ်ခုချင်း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 အာယောကကပိပူဇော်တရတယ်အဲဒါလို့ဘုရားရှင်ရဲ့ဂုံကြီးဒီပေါ်မှာယုံကြည်စွာဖြင့်စိတ်ထဲမှာနှလုံးသားထဲမှာစိတ်ပြီးတော့ဘုရားကုံမှာစိတ်နေရကမ္မထံဘာဝနာတရားဒီပွားများအားထုတ်မှုဖြစ်ချင်းဖြစ်ချင်းကိုမြင်လာတဲ့ယောဂီပုဂ္ဂိုလ်ကဘုရားရှင်ကိုပုံတော်ကိုမှန်းလိုက်ကြတဲ့ဂုံတော်ဒီအလိုလိုထင်လာတယ်။ကိလေသာကင်တော်မူသောမြတ်စွာဘုရားဖြတ်ဆိုရင်ကိလေသာတွေ1500ကိလေသာအဘူတအလောင်းတတ်တဲ့ငြိမ်ပြီးတော်နေတာတွေ့ရ။တပည့်တော်သန္တာမှာကိလေသာတွေကင်ရပါလို့ဘုရားကင်ငြိမ်ရပါလို့ဤ။တရားလေးများမှတ်ပြီးပြီတရားမှတ်ပြီးများတန်ပြီးပြီပြီးတော့ရှိချင်းမထရအောင်ဘုရားကအာယူရရတယ်စိတ်စိတ်ထဲမှာနှလုံးရင်ထဲမှာစိမ့်ပြီးတော့ကိုယ်တို့တက်ကိုဝါလိုက်ရအဲ့ဒါလို့ဘုရားရှင်ရဲ့ပုံတော်လေးပုံမှာပုံတော်ကိုမှန်စားပြီးဂုံတော်တန်တာပူဇော်နေတဲ့ခါမှာလောဘဒေါသမောဟတွေငြိမ်ပြီးတော့ဓမ္မကိုဖြစ်နေတယ်မိမိစိတ်သာကိလေသာညစ်ကြေးတွေစင်ကြယ်တတ်ခြင်းပြီးတော့အရိယာတို့စိတ်ဖြစ်နေတယ်အဲ့ဒီအရိယာတွေနေတယ်လို့အရိယာတွေဘုရားကိုပူဇော်တယ်လို့ပူဇော်နိုင်တဲ့သုဆုံးအားတတ္တိတွေကိုယ်တိုင်မှာဖြစ်ခွင့်ရတယ်။အော်ရာဂဒေါသမောဟတွေကင်းကျင်တာကိုငါတဏ္ဍာမလောဘဒေါသမောဟတွေအကုန်ငြိမ်းနေပါလားဓမ္မတတ္တိတိကိုကိုကိုငြိမ်းတာငြိမ်းမှသိရ။ဩမြတ်စွာဘုရားရှင်ဆုံးမတိကောင်းလိုက်တာ။တန်ဃာတော်ရှင်မြတ်တွေဟာအရိယာရှင်ဘောတန်ဃာတော်ရှင်မြတ်တွေဟာဩဒီလိုပဲသုပ္ပတိပါဏဂုဏတော်တွေဥစ္စပတိပါဏဂုဏတော်တွေညာပတိပါဏဂုဏတော်တွေစားချောင်းပြောင်းမဲ့မဲ့နဲ့မေဖို့နိဗ္ဗာန်ကိုကျင့်သုံးသွားကြတဲ့ဒီလိုမညံမဲ့စေတီဖို့စေတီရပြီးသွားကြတာကိုဘုရားကုံတော်တွေတရားကုံတန်ခါကုံတော်တွေအလိုလိုမျက်စိလေးမေးပြီးစိတ်နေရတယ်စိတ်အောင်တခါတရံဝါပေးရတယ်ဝါယူရတယ်ဒါခါတိုင်းခါတိုင်းလည်းမဟုတ်ခါတရံမိမိမှတ်ွက်တည်အကောင်းလာတဲ့ခါဖြစ်စီကိုကိုကိုကြည်လင်သောစိတ်ကလေးတွေမွေးမြူလိုက်ရတယ်။အဲဒါလို့မွေးမြူပြီးတော့မှမဆရာရှိတာဆက်မှတ်လိုက်။မဆရာရှိတာဆက်မှတ်လိုက်မယ်ဆိုရင်အဲ့ဒီမှတ်ွက်ကတော့မပြောပါနဲ့တော့။သိအားကောင်းသွားတာပဲ။ဒါကြောင့်မလို့ဘုရားရှင်ကဒုက္ခိနသမာဓိယတိ။ဒုက္ခိနချမ်းသာသောအာယံကလေးဖြင့်စောင့်ကြည့်နေသောယောဂီပုဂ္ဂိုလ်သမာဓိရဲ့စိတ်တည်ချမ်းသာတယ်စိတ်တည်ငြိမ်နေတယ်ဟောစိတ်ချမ်းသာသောအာယုဖြင့်မှတ်လိုက်သည်ရှိသောသမာဓိဖြစ်တယ်အ
Eri tamadi ha. Tamadi go shikan yubiro. Chidai de shido. Tamahido yada putam pasanadi. Shoku yude nagunanda. Shingane, lingane, quingane, quickane. Alu runyanema, tina. ปกุมะไทงามะไทยุคนันนะบะนะปกุมะตวงามะตวยุคนันนะบะกะปกุปกุมะลุงามะลุยุคนันนะบะลุอะลุละมุยะเรมุยะเรมาอ๋อปกุหมูตัตตวะมะหอบุนายุนะบะตวดินานันตะบะยะดินานันตะมะหมัดดิดาเวงางาอุสสางาเล่พะตะตะบะมาสิทธิ์ตู้ดิบุทธานุตติโกชีคันพี่ดอกขันธาเยพิสิงะลี้ปอมา တတိညာတင်ပြီးတော့အကဲခန့်နေတဲ့ယောဂီရဲ့စိတ်ဟာညဉ့်ညံ့တယ်။ဘာဖြစ်ပါလိမ့်။ပြည့်စုံပါဗျာ။ဘာဖြစ်လို့ညဉ့်ညံ့တယ်လဲလို့မေးရင်စိတ်စင်မှာကိလေသာတွေစိတ်သုံးနေလို့ဘု து အဆုံးမကိုလိုက်တာကျင့်သုံးခွင့်ရလို့အေးမြတ်စွာဘုရားရှင်အဆုံးမလေးတွေ ညာနဲ့တွေးထိနေတဲ့အချိန်နဲ့အချိန်တိုင်းမှာအကုသိုလ်တွေရပြင်းကြီးတယ်မမှတ်ရှင်ဘူးဆိုတာစိတ်တွေရလုံးဝစိတ်သွင်းနေတာတရားကိုမှတ်လို့မဝဖြစ်လာတယ်မှတ်ရတာအာမလို့အာမရဖြစ်လာတကယ်ဝိပဿနာလမ်းမှာဘောကိုရောက်လာတဲ့ပုဂ္ဂိုလ်တိတရားမှတ်လို့မဝဘူးထိုင်မှတ်လိုက် အရိယာဘုမှန်ဖို့အတွက်လာကြိုးစားနေရတာထိုင်မှတ်လို့လည်းပဲအမလို့အမရရောင်ရဲမှုဆိုတာမရှိဘူးရှင်ဒီအမှတ်ကလေးနဲ့နေရမှာကိုယ်စိတ်ထဲမှာငြိမ်းချမ်းပြီးတော့နေရတာတောင်မှုရှိတယ်ထားငါလာရကြိုးနားလိုက်ထားကိုနားလိုက်လာငါတစ်ခေါက်လာလာကြိုးနားလိုက်ထားသာသမားမြတ်ရဲ့ဘုရားအလိုတော်ကြ ဆရာသမားများရဲ့အဆုံးမတရားတော်မြတ်တို့ကိုနာယူခွင့်ရပြီးတော့ခန္ဓာရဲ့ဖြစ်ခြင်းလေးကိုသုံးသပ်ခွင့်ရတယ်။သိခွင့်ရနေလိုက်တာကိုယ်ကိုကိုကျင့်တဲ့ဆရာကြီးတဖွာဖွာတဖွာဖွာပေါ်နေတယ်။အဲ့ဒါဓမ္မတတ္တိလို့ခေါ်တယ်။ဘာတတ္တိလဲ။ဓမ္မတတ္တိ။ဟုတ်တယ်လား။ဓမ္မတတ္တိမဟုတ်လား။ညီတော့တတ္တိလေးဖြစ်လာတယ်။ ဘာတွေငြိမ့်တယ်လဲသူအခုသူတွေငြိမ့်ခန္ဓာရဲ့ဖြစ်စဉ်လေးကိုကြိုက်ကြိုက်လေးပေါ်သိဘာလေးပေါ်တခါတာဖြတ်ကနေစိတ်ကလေးတွေထွက်သွားလို့ဩစိတ်ဟာလဲမမြဲပဲကိုနန္တရားဟာလဲသွားတော့ဖြတ်ပြီးပြတ်သွားပါလားခန္ဓာလေးမှိတ်နေဖြတ်သူပြတ်သွားမှာလွင့်သွားပြန်ဖြတ်ဆိုပြေးသွားပြန်ပြီသိထလိုက်ပြန်လေလွတ်သွားပြန်ပြီသိထလိုက်ပြန်လေဩစိတ်ဟာလဲနန္တရားဟာလဲဖြတ်ပြီးပြည့်စုံပြည့်နေတ
ဒီကိစ္စလည်းအနစ်စသဘောဆောင်းနေပါလားပေါ့ရှေ့စရဲ့ပြောင်းလဲမှုလည်းခဏလေးကိုနောက်စိတ်နဲ့တီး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 ပေးနေတယ်လမ်းလမ်းပြီးတော့တီးပေးနေတဲ့အချိန်မှာယောဂီဟာတတိမြဲနေလို့ဒါမြဲနေလို့တတိမြဲနေပါဗျာဒါကြောင့်မလို့တတိမြဲခြင်းရဲ့ဂျေစု တတိမြဲအောင်ကြိုးစားတော့ယောဂီရဲ့ဂျေစုသဘောပေါက်တယ်နော်တတိမြဲမြန်ခြင်းရဲ့ဂျေစုလို့ခေါင်းစည်းလေးကိုမှတ်ထားလိုက်ပါတယ်လေတတိမြဲမြန်ခြင်းရဲ့ဂျေစုတံပြောပါဦးတတိမြဲမြန်ခြင်းရဲ့ဂျေစုပါဗျာတတိမြဲမြန်ခြင်းရဲ့ဂျေစု ဒါဖရာရဲ့အဆုံးမလေးဘာလို့မြတ်စွာဘုရားဒီစကလုံးကိုဆောင်းတယ်လဲဆိုတော့ဟိုမြတ်စွာဘုရားတန်ရုတ္တနိကေတဲမှာအာနာပါနကမ္မထံအာနာပါနသုတ်တံရှိတယ်အဲ့ဒီအာနာပါနသုတ်တံမှာဖရာရှင်ဒီတိတော်ရှင်ကာလ တော်ဝိပ္ပေဇီရောချွေချောင်းကိအောင်မွေးလျောစံပြောတော်မူသောနေ့တည်းမှာကြီးကုန်ကြီးကုန်သောယဟန်တော်တိမထေကြီးတိ
เอกาตาวกมหาตาวกอติริตาวกสุจิมีพี่ดอกนี่เด้ตาวทิพย์ปุบบารู้จ้องดอกเมียมาเมียสวาพยาตริณตุ้งหนองก็นี่เด่นนี่มายังบริตานี่ชะยังพี่ดอกเมียสวาพยาจิตริณตุ้งหนองก็ได้พลันจิละพยาชินนี่ช่วยดอกอีอลาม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 าชินได้มีอลังแก่ตุเยยินดออมุยา สุชาติเมียหลงดอกปอลุยดอกนารังดอกทิ้งชาจีเลนละสวัสดอกปงตรังดอกสองดอกมุกุยปริตัญญามีสวัสดุกยันดูงาพยาชีเอโสมาตาตนาโรเรมาเต็นดูดี ตัดดีเดียรีวามีอาจูซาจ้าพัดเดียรีเมียเมียนโตตัดดีดีสีลาอาทุจ้าตัดดีเมียลาโตปกุยเจสุดีเจ้าบียาลุเมียลาอาตัมโบสีเด อาเบียชินดีโมลีลากาลาบัลโลอีเจ้าในเรื่องมางาเบียตระหนงดอมูเม่เตชะดารุดีเตชะตมีรุดีมิมิกรรมฐานเดียรีโกต้องตัดจ้าเส้นจินจ้าอาทุจ้าอาเบียชินดี ตรีปัญญาเนี่ยปัตตบีกายานุปัตนาตรีปัญญาเนี่ยนี่กูเต็นดูกักกับบีสองจิตจ้าเวรนานุปัตนาเวรนาเยพิชิมพิจิเลขนาดักรีดีกูเที่ยงจูซาจ้าเสด็จนุปัตนาสิจินจิมุจันนามุวันดามุวันเนมุสัตย์อายุนี้กูตัดดีเนกับบีมาอยู่จ้า ธรรมานุปัฏฐานะยุคนั้นธรรมะติงคาราเดียด้วยพิชิตพิชิตก็ตุยองจูซาจ้าตามะบรันเดียลุงนาวุริยะเทียงองจูซาอาทุจ้าอิดีบะเลวาด้วยจิมามียสวาจูซาอาทุจ้าบุงาบารุทัตตันสวาจูซาอาทุเรนิจ้าอินทรีงาบะปิจุลาอาทุจ้าบ่าวเซนขันนาบาลีขันนาโกเรมาเกินลาองจูซาจ้า ไม่เก่งเชื่อบ้าอาจารย์เดียร์เต็นโดนั่งลงนั่งได้มาตีบาสีนั่นสอบพิจารณ์เต็นโดต่อละก่อนเต็นโดเย่เดี๋ยวเวลาว่างก็กูต่อละก่อนอัตตงพิจารณ์ฮอบพิจารณ์สงมาจารณ์ไม่มีสาดงท่าต่อจะมาอายาดากูยิ่งดูสีเด็กปกุพิสิ จิตุเนี่ยเด็กปกุพิสิไม่มีดูเย่ตาวกะมันเนี่ยดีกูแต่ยายมีสิแต่จุ๊จ้าลูกพยายามเชียร์หนูไปเลยดีสิ่งต่อมาที่จิตุปกุก็เซบากุตลกก็แล้วมาที่เจ้าบ้าก็เซบากุเซบาเซบากุตลกก็ทุกอย่างมาที่ก็อาบ้าต้องเซกุตลกก็ ไอ้ดีเดี๋ยวมาบิดว่าเปลี่ยนบิดอ่ะงาเสียเดียสัตว์มาที่บ้านดูดีอันที่ที่เด็กๆคุยบิดอ่ะเดียดีจะตายจ้ะเดียดีสมาจ้ะเลยสมาบิดอ่ะโมลีลากาลาบาลอดีเดียเรามาเรียกจังหวะมีอาดูเลยจ้ะละแต่ตอนบุลาบินี่ก็ยอมตัวบิ แต่สมบูรณ์แล้วยี่นี่ยาวเด็กกันอะไรมาแม่สวาพยาจีบวรนาบุ้ยยามฤดูมีมีอาสวาดูดีบวรนาบุ้ยแต่สิยาวดอกแม่สวาพยาจีงายามฤดูเด็กดีสูงยี่นี่ท่าลังจีดชีวิตเราในตะขาขั้นลุ่ยมันน่ะมีดูดีชีวิตแม่ลุ่ยเปล่าว่าตลุแม่สวาพยาจีเนี่ย
水中水盖的水中水盖就咱白着木的没刷牌洗的。明年到几代变到来不去了没你盖到咱白着木来他又把个又不能到面盖来几处都没挖。金牛这样盖来马云的压力而且标志呀看他的锅了嘛把这么洗。他跟他洗压力把个子来走到。给你的给你的木头面刷牌洗我。给你的给你的木家工作一个大我个马大我个阿里的大我个苗苗大想想味道拉比亚看到立马破去了没一个接大家的我也看比你比的给多破去了没一个接大家的我也看你比的给多别的给你的给你的木头面刷牌洗我给你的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 木家工作yang dari anagam bhagore daragam bhagore todaba bhagore ariya bhagu myong mya ga chan yan pi do tadin thon naw mu lai da tanga ta tain jo pa lo mya li ma le tanga ta tain jo ai ni niya ma yauk ni de tai sei pi do chao hwan da ma cha ya bu de yan lu ri shi man da ma ti ya bu de chi san ba phit lo mya水表呢？没水表呢？没表呢？这苦啊！咱你当么家下不得？把肉包嘛，金牛的家的来了没？培养什么嘛？碰到男的，看到男的，见到男的，这个到男的，谁家伙了？干嘛没有偏偏没有？起码到我们到面耍培养钱？对了，看到男的他妈的，看到那边伢看到那威摩的，看到那威摩的，伢那的那看到男的别到那培养钱。路面这个都业务叫南门的啦，都问这个都一得了不？边马面的啦，这这个都一，买个皮的我做面耍皮鞋鞋，皮鞋鞋工作的表面做没收呢？金牛路来没往呢，那奥利产业个岔路没养了奥利，皮鞋股不做路没往那偏的家，八将来，都也收嘛个对你也大股。没说别的，收嘛的呀，老的个都是那老大奶奶看他家的。不要去收嘛里的个，连对晋江方面阿州他家里头都是咱他妈阿弟弟，他妈所以这个老马的呀，哎呦那边穷牛逼了，心急来家的嘛表白呢。不要去谈老板嘛，那个老丁安里的那个老丁逼了。没说不要把的呀的好路马路。也去谈老板嘛，去弄这个会下面啊，当礼物呗，哎呦，真的呀！哎，对了，那啥不要去，别个为人都不要去谈那个纪念单嘛，表白的，别个为谈的那为拉面一个苗对叫伢，我写大家喊老面都写大都写的美都。哎呀，噶罗伊噶噶拉达玛雅迪噶，马布那么别动拉多多噶噶拉吉皮巴比多达噶，羊头，伊心噶噶拉达玛雅迪别动那木来塔，天都天都也达那的马皮，阿达沃金瓜多木加贡多阿也达罗哩。给你的求你有对比的干嘛的话不忘的话你的为啥的话你的阿的话你要离开了共同的目家共同的印度丹丹吗啊你们这个当的了让人的一个一星期皮包拉给到阿哥都你记得您共家把包括都不要信念到别人光也比到人不得在过，都要年老的嘛，成功为难起来的，熬不到年阿要变，年里呢熬出比七千万能比到，阿没比来的，阿没起到木来的。人到前面的下来，明明都在那来嘛，不要紧，阿收嘛这样过，这个晋江方面阿州他也来到，妈妈不要。阿玛邦迪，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 巴皮亚，来刷皮亚，
ဘုရားရှင်မိန့်တော်မူတဲ့အတိုင်းမှန်ပါတယ်ဘုရား။ယန္တာမန္တမြတ်ကြီးကအားလို့ဘုရားရှင်ကပြောလိုက်တဲ့စကားလုံးကိုအာမဘန္တိမြတ်စွာဘုရားမိန့်တော်မူတဲ့တပည့်တော်တန်တန်ထဲမှာကိရိတာတရားတွေအကုန်ငြိမ့်ပြီဘုရား။ခိညာဇာတိဟောတိတံမြတ်မစရိယဇံမြတ်မစရိယနာပါရဣဒတယဇာတိပရိသန္တိနေရာချင်းဒီခိနာကုံဆုံးခဲ့ပါတော့တယ်မြတ်စွာဘုရား။ဟုတ်တည်တံမြမစရိယနောက်တတဘာကျင့်သုံးစရာလေးပါဒုက္ကမမရှိတော့ပါမြတ်စွာဘုရားနာပရဣတတယဤလောကလေးကိုနောက်တတဘာပြန်ပြီးတော့မလာတော့ပါမြတ်စွာဘုရားဘယ်အတန်ဒီထွက်တယ်လဲနှလုံးသားတွေကဖောက်ထွင်းပြီးထွက်ပေါ်လာတော့အတိတည်းဟုတ်တယ်လားတကယ်သတ္တာတဝရိယတို့ဖြင့်ယင်းနေပြီးတော့ကြင့်ကြံပွားများအားထုတ်လို့ရရှိလာတဲ့အတိဟုတ်တယ်လားနတ္တိခန္ဓာသမဒုက္ခလေခန္ဓာနဲ့တူတဲ့ဆင်းရဲခြင်းမရှိဘူးဟုတ်ကဲ့နော်မဉ္ဇဏ်ဖိုလ်ဉဏ်မပေါ်သေးတင်မြကာလပတ်လို့ခန္ဓာရဲ့ကာယိကဒုက္ခဝေဒနာကြီးကိုအိမာနာတော့တွေ့ပါတယ်ရှိတတိတရားကိုခိုင်မြဲစွာထားပြီးတော့ခန္ဓာကိုယ်ကိုအသုံးမပြုရဘူးလားမပြုရပါဘူးအသုံးပြုရမယ်ယင်းနေမြုပ်နှံရမယ်တရားတရားနဲ့ယင်းနေရမယ်ဝရိယနဲ့ယင်းနေရမယ်တတိနဲ့ယင်းနေရမယ်တမာတိနဲ့ယင်းနေရမယ်ဉာဏ်နဲ့ယင်းနေရမယ်တတပလံဝရိယပလံတတိပလံတမာတိပလံပညာပလံဆိုတဲ့ဘုံ၅ပါးကိုကင်ပြီးတော့ဘယ်တော့မှနောက်မဆုတ်တော့စိတ်တက်ဘိုးဆိုတဲ့စကလုံးကနောက်ဆုတ်လို့မရှိဘူးတတိရှိလို့ဘိုးစင်းမှထည့်ထားတာအပြင်မှာရှိတဲ့တက်မတော်သားတွေကကိုကြီးတွေဆက်ဘိုးတွေဘုံမှုတွေဘိုးချုပ်တွေတတိရှိလို့သူတို့ဟာအပွင့်တွေတက်သွားတာအပွင့်တွေအတက်ခံရတာတတိရှိတယ်တာမန်ရိုးရိုးဆက်သန်းတွေထဲသူတို့တတိရှိတိုင်ပွဲဆင်နွှဲရမယ်ဆိုဒီတိုင်းကိုရှိကလှန်ကြီးတကူဓာတ်တကူတိတ်ထားတယ်အဲ့ဒါယင်ထဲကိုချက်ချင်းတိုးထိုးသွားပြီစီနောက်မဆုတ်ဘူးအဲ့ဒါတော့တတိရှိတယ်ဒါတော့ပိုးအဲ့ဒါလို့ပြောတယ်လောကမှာထိုနည်းသူစွာပဲကမထန်းအာယုံတွေကိုတကယ်လေးလေးစားစားတန်ဖိုးထားတတ်တဲ့ကမထန်းကွင်ယောဂီပုဂ္ဂိုလ်ဟာလည်းပဲဘူစိတ်ကိုမွေးရတယ်ဟုတ်တယ်လားဝိရဏံကမ္မဝရိယောဝိရဏံရဲရင်သောပုဂ္ဂိုလ်တို့၏ကမ္မအလုတ်တိဝိရဏံကမ္မဝရိယောရဲရင်သောပုဂ္ဂိုလ်များရဲ့အလုတ်ရဲရင်တဲ့ဘယ်နေရာမှာရဲရင်တယ်လဲမိမိကမ္မထံအာယုန်နဲ့ပတ်သက်ပြီးရဲရင်တယ်မတုံ့လောက်ဘူးမလှုပ်ဘူးမရှိဘူးမပြောင်းဘူးပြဇာမင်းတို့အကောင်ငါရှင်းရှင်းတိုက်ပွဲမှာဘယ်တော့မှနောက်မဆုတ်ဘူးအဲ့ဒါဝရိယရဲ့တတိခန္ဓာကတိမ်မလေးကအသားလေးကြေမွသွားအောင်ဒီနားနေတယ်အိုးကြေမွပေါက်သွားပြီစီမင်းတို့အကောင်တတိရှိရတယ်ဟုတ်လားမြတ်စွာဘုရားရှင်ပုဗ္ဗာရောအကြောင်းတော်မြတ်မှာဟောမိတ်ပြလိုက်တဲ့အရှင်မယံတို့သင်တို့သဏ္ဍာန်မှာသတိပဋ္ဌာန်၄ပါးတို့ကိုပြည့်စုံပါစေ။သမ္မာပရံတရား၄ပါးလုံးပြည့်စုံကြပါသည်။ဣတိဣတိပ၄ပါးလုံးပြည့်စုံကြပါသည်။ဣန္ဒြေ၅ပါးပုံ၅ပါးဘောဇဉ်၇ပါးမေက္ခေ၈ပါးပြည့်စုံပါစေ။တစ်လုံးနဲ့ပြောလိုက်တာ။ပြည့်စုံပါစေ။ဟုတ်တယ်လား။သင်တို့သဏ္ဍာန်မှာပဲသတိပဋ္ဌာန်တရားကိုလက်ကင်ထားကြကုန်လျက်သမ္မာပရံတရားလေးပါးဒီမြင့်မပြပြည့်စုံလုံလောက်အောင်ကြိုးစားကြကုန်လောအိဒီပါလေးပါးတို့ကိုလည်းပဲပြည့်စုံလုံလောက်အောင်ကြိုးစားကြကုန်
ဘုံငါမာရေပြေဆုံးလုံးလောက်ပါစေအိန္ဒြေငါပါလုံးလုံးလောက်ပါစေပြေဆုံးပါစေဘုံစီကွနာပါပြေဆုံးကြပါစေမေခင်ရှေပါတင်တို့ရဲ့နှလုံးအင်းထဲမှာစိတ်ပြီးတော့ထင်ရှားပါစေလို့ဖယားကြီးကဒီလိုပဲညွှန်လိုက်တာညွှန်လိုက်ဒီရှိတော့အတ္တိတိမထေကြီးဒီကစကိုယ့်ရဲ့တပည့်တော်ဝါကဒီကိုအတ္တိတိရဟန်းတို့ငါရှင်တို့မြတ်စွာဘုရားရှင်ကဤကဲ့သို့ ပြေဆုံးလုံးလောက်ပါသေးတယ်လို့တန်တန်းထဲမှာပေါ်ပေါ်ဒန်းဒန်းမနေကြပါကုန်ရင်ဟောဒီမိုးလေးလာကလာပတ်လို့မြတ်စွာဘုရားရှင်အိန္ဒိယမှာတရင်သုံးသိရှိတော့တင်တို့ရဲ့ညင်းသည်မိုးလေးလာကုန်ဆုံးတဲ့နေ့နေ့မှာမြတ်စွာဘုရားရှင်ကအဖြစ်ပေးနိုင်ဖို့အတွက်ငါရှင်တို့ကြိုးစားကြအကုန်လုံးပွားများကြအကုန်လုံးအားထုတ်ကြအကုန်လုံး ကိုယ်နဲ့အသက်မငယ်ခွဲ့ပဲနဲ့တင်တို့တန်တန်းထဲမှာထင်ရှားခြင်းရှိပါသည်။ယန္တာမထေမြတ်ကြီးတွေကသူ့ရဲ့တာဝကတွေကိုအမြဲတစေဆုံးမပေးလေ။ဆုံးမတဲ့စကလုံးကိုတပည့်တာဝကတွေကအသက်နဲ့လင်းပြီးတော့တပည့်တော်တို့ကြည့်မှာပဲဖေဟာ။တရားတရားတွေဘလောက်ထိကောင်းရသလဲဆိုတာ အသက်နဲ့လင်းပြီးတော့ကျင့်သွားမယ်တရားနဲ့ပတ်သက်ပြီးရကိုရရမယ်ရအောင်လုပ်မယ်စိတ်ပိုင်းဆင်ရည်တွေထက်သန်တယ်နော်အဲဒါတော့စိတ်ပိုင်းဆင်ရည်ရင်ကျက်တော့စိတ်တိုင်းစိတ်ပိုင်းဆင်ရည်လေးကိုမွေးမြူလိုက်တယ်မဆုံနေတော့စိတ်တတ်တွေများတဲ့ရှိနေရမယ်ဘုရားရှင်ကယဟန်တို့ကမ္မတံအားထုတ်တဲ့ကာကလသမယမှာရပ်ပြီးတော့မှတ်ခြင်း ထိုင်ပြီးတော့မှတ်ခြင်းရပ်ပြီးတော့မှတ်ခြင်းစေညာမှတ်ခြင်းလျောင်းမှတ်ခြင်းဆိုတဲ့အရိယာ၄ပါးကိုသင်တို့အသုံးပြုကြအရိယာဘုတ်တကုတည်းနဲ့လွန်ခဲ့ပြီးအညောင်းနေမိပြီနေမကောင်းဖြစ်တတ်တယ်ကျမ်းမာရေးအတွက်လဲကောင်းဖို့လိုတယ်ထင်းတို့ထိုင်ပြီးတော့မှတ်လို့ခြင်းရပ်ပြီးတော့မှတ်ကြရပ်ပြီးညမှတ်ပြီးတော့ခြင်းညာလေးမှတ်ကြခြင်းညာပြီးတော့ရှိရင်ဖြင့်ညနေအိယာဝင်အိယာဒနေရာမှာလျောင
ဒီဘောဓိပေကရာတရား35ခုနှစ်ပါးတို့ဤသောတာပန်သရကအနာဂါယဟန္တာဖြစ်မဲ့တရားပဲအာထုတ်ကြကုန်လို့ဘုရားရှင်ဆုံးမလိုက်သည်ရှိတော်တခေါင်းနဲ့စကားကိုအာမဘန္တိပါဘုရားနားလည်တယ်နော်? အမဘန္တိဆိုတာကအရှင်ဘုရားမင်းတော်မူတဲ့တဲ့တပည့်တော်တို့တသဝေမတိန်လိုက်နာကျင့်သုံးပါမယ်ဗျာရှင်းတယ်နော်ဘယ်အချိန်တွေမှာကျင့်ရမှာလဲထိုင်နေလဲကမှတ်စင်းနေအာယုန်နဲ့မကိုက်ကိုက်နေအောင်အချိန်ခဏနဲ့အသိဉာဏ်နဲ့တွဲလို့တွဲလို့ကြိုးစားနိုင်ဖို့ယန္တိတဲ့ခါလဲအရှိနေသေးတဲ့ကိုက်နေအောင်ပတ်ဝန်းကြီးကိုဖော်မလို့ရပြောခဲ့ပြီးပြီးရောက်ခင်များကို မျက်စိအင်းဒီကိုရင်ကျက်ပါစေမျက်စိတန်းစွာမြင်နိုင်စွာလည်းမျက်ကန်းသောသူပမာယုန်ဤတို့ကျင်လိုက်ပါယောဂီပုဂ္ဂိုလ်ဆိုတာမျက်စိကမြန်မြန်မြင်တတ်ပြီးညာသောမျက်စိကြည့်လို့မမြင်တော့မျက်ကန်းတဲ့ဝဲမျက်စိကိုတခါလဲစောင့်ချောက်ထားရတယ်ပတ်ဝန်းကျင်တဲ့လူကမဆက်ဆံသေးရဘူးတောင်ကြည့်မြောင်ကြည့်ကြည့်ပြီးမနေရဘူးဘိန်းတော်သည့်တဲ့တချို့ယောဂီတွေတရားဆုံးလိုက်တဲ့မျက်စိကဟိုတောင်ကြည့်မြောင်
ဘယ်တရားရမှာတော့မျက်စိကမငြိမ်ဘူးမျက်စိအိန္ဒြေကိုကမသိသိပါပဲနဲ့တရားရဖို့ဆိုတာဤတလဝေဒနာဘုရားကအိန္ဒြေယအကုတ်အဝုအကုတ်တထွာတာဓမ္မနဲ့ပတိယဟန်တို့မညာဘုံညာရလိုတဲ့ယောဂီပုဂ္ဂိုလ်သည်အိန္ဒြေကိုရင့်ကြောင်ကြိုးစားချစကုံတရေမျက်စိအိန္ဒြေရှိပါသည်နာသောတိန္ဒြေနာသည်အိန္ဒြေရင့်ကြဲပါတဲ့အတန်ကြားတဲ့လိုက်ပြီးတော့နာမထောင်ပါနဲ့ကာဏိန္ဒြေနန်းစရာပေါ်တဲ့လိုက်ပြီးတော့နာမရှုနဲ့ဇိဝိနဲ့စားတရားပေါ်တဲ့စားခြင်းနဲ့တောက်ခြင်းနဲ့လိုက်ပြီးတောက်ဖို့စားဖို့လိုက်မကူနေနဲ့တော့ကြတရားမှတ်နေရင်နဲ့ရေတောက်ရှင်မြိုင်ပါကြည်ကြည်ပလင်းကြီးမဟုတ်ပဲရေတောက်နေပြန်ပြီတော်တော်ရမယ်ခင်ဗျားတို့ဒီတောက်ခြင်းနဲ့ဒီအာဟာရလေးဒီတဏှာလေးကိုမဖြတ်နိုင်မဲ့သီးမခံနိုင်မဲနဲ့တရားမှတ်လို့ရဖို့အဝေးကြီးပါပဲနော်
ပဲလို့ဆာလောင်မတဲ့ကျိုးတင်ပြီးတကယ်လို့ဆာလောင်မတဲ့ကျိုးတင်တရားမမတ်ကကျိုးတင်လို့ပြီးရင်မထားရဘူးအနည်းနဲ့မှဆိုရင်ဖြစ်ရှင်သားလေးတွေဘာမှမထားရဘူးပလင်းလည်းမထားရဘူးဘာဖြစ်လို့လဲအဲ့ဒီချီချင်းကြောင့်ဒါတွေလုံးရှင်တယ်တောက်ရှင်တယ်ပြည့်ရှင်တယ်တဏ္ဍာကမယ်တရားမတ်ကိုဖြစ်မယ်သူကဒီမခံဘူးဒီခံနဲ့စိတ်ဓာတ်တွေမရှိဘူးအဲ့တော့တရားရဘူးဟာအဲ့ဒီချိန်မှာမေတ္တာ
ာပေါ့ညာအောင်မှာအားလုံးနဲ့ကြံလိုက်တာပဲကိရိတာတရားဘယ်လောက်ပဲအားရှိတယ်ပြောပြောညာအောင်ပါပဲကိရိတာဓာတ်ဒီကဘယ်လောက်ပဲသူတို့ကအားကောင်းတယ်ပြောပြီးပြောညာတော့လဲညာလေးနဲ့တစ်ချက်တင်လိုက်လို့ရှိရင်ဖြတ်ဆိုရသွားပြီဖြတ်ဆိုရသွားပြီရသွားပြီဒါပဲရှိတယ်ကိုယ်ကနိုင်သွားပြီကိုတခါနိုင်လိုက်ရင်အမြဲတမ်းနိုင်တော့တာပဲဟာလာပေါ့ကွာမင်းလို့ကောင်လက်စမ်းမှာရှေ့တို့ရတဲ့မင်းရှေ့တို့ဝေဒနာရှေ့တို့သမင်းဘယ်လောက်တို့နဲ့ချုပ်တို့သမ်းမှာအုံမင်းလို့ကောင်ဟောအလုံးလို့တတ်တည်ရှိရှိပဲဝေဒနာကိုစိန်ခေါ်နေတယ်တခါလဲဝေဒနာတွေမပေါ်လို့ဒုက္ခဝေဒနာမပေါ်လို့ဝေဒနာဘယ်လိုပေါ်မလဲပေါ်ရှိတော့တွေကြိတ်ပြီးထိုင်ရသေးတယ်ဝေဒနာမပေါ်ပေါ်အောင်ဝေဒနာပေါ်မှာမှတ်ရတာပေါ်အားကောင်းလာကိရိတာတွေအစမ်းမထိုးလို့ဝေဒနာတွေဒုက္ခဝေဒနာသိမ့်မပေါ်ဘူးဆိုလို့ရှိရင်စိတ်တွေအထွတ်များပြီးတော့ပြင်းအောင်ပြင်းလာသေးတယ်။နော်။ညတော့ဥပေက္ခဝေဒနာတွေများလာလို့ရှိရင်ဌိနာမိတ်တာလေခဏပေါ်လာတတ်တယ်။ဒုက္ခဝေဒနာတွေပေါ်လို့လည်းပဲခဏခဏဆိုတာယာမှုတွေဝင်ဝင်နေတတ်တယ်။တန်ယောဂီပုဂ္ဂိုလ်ကမိမိရဲ့တဏ္ဍာန်ထဲမှာမိမိတဏ္ဍာန်မှာဖြစ်ပေါ်နေတဲ့ဖြစ်စဉ်ကလေးပေါ်မှာထိုးထွင်းဉာဏ်တဲ့ဖြင့်ကက်ကပ်ပြီးကြည့်ရမယ်။ဇွဲရှိရတယ်။တတ္တိကြီးနဲ့ခိုင်းနိုင်ရမယ်။ဟုတ်ပြီ။ဖယားရှင်ကပြည့်စုံလုံလောက်ပါစေလို့ပြောလိုက်တဲ့ခဏလေးမှာဩယံပရိသတ်တိကဩမြတ်စွာဘုရားရှင်ဒုတဏ္ဍန်ထဲမှာကိရိတာကုံဖို့တည်းဟောနေတာကိုပြည့်စုံပါစေဗောဓိပိယ138ပါးနှလုံးသားထဲမှာပြည့်စုံအောင်ဒုစကြကိစ္စကြီးငယ်ရှိပါကငါဘုရားကိုလာပြီးတော့ဆောက်ထားကြဟာထိုင်မတ်ညံမစင်ချမလျောင်းမအဲ့တလို့အရိယာပုဂ္ဂိုလ်ကြိုးစားလိုက်ကြတာသောတာပန်တိသနာဂါတိအနာဂါတိယန္တာတိမေတ္တိဘုဒ္ဓတိရပြီးတော့ဘုရားရှင်ဥပုပ္ပဝါနာနေ့မှာခင်းကြည့်တော့ဩငါရတန်းတော်ဒီငါရတမီးတော်တဲ့ဘိက္ခုနီမတွေလည်းပါတယ်ယန္တော်တဲ့ယန္တာဘိက္ခုယဟန္တာမတွေတတိရှိတဲ့ဘုရားရှင်ဆုံးမကိုယုံကြည်စွာဖြင့်တကယ့်ကိုဇွဲနှပန်းကြီးစွာနဲ့အာထုတ်သွားကြလို့အရိယာတွေဖြစ်တော်မူကြတာကိုမြင်ချင်းကြောင့်ယန္တုတဲ့ဤရှင်ကကာလမှာသိန်းတို့တဏ္ဍန်ထဲမှာအာဟုသောတရားတွေခေါင်းပါပြီးအာဟုသောတရားတွေချုပ်ငြိမ်းယုံသိမ့်ပြီးနေခြင်းကြောင့်ဧသလိကရဏိယဂုံနဲ့ပြည့်စုံကြကားပြီးတဂါရမဘောသူတော်ကောင်းတို့အလူခံယူခတ်တဲ့တဲ့ပုဂ္ဂိုလ်ဖြစ်ကုန်ပြီတိုင်းသူပြည်သားလူအများတို့လူတန်းအပ်သောအာဟာရဒါနတွေကိုအလူတန်းအပ်သောပစ္စည်းဥစ္စာကိုသင်တို့သည်သုံးဆောင်မိဝဲထိုက်တာပုံကုန်လေးဖြစ်သွားပြီအရှိနည်းသောစားသုံးခြင်းမဟုတ်တော့ဘူးကွယ်တို့ရဝဲရန်ဒီမှာတည်ဆောင်လာသောပစ္စည်းဥစ္စာတို့ကိုသင်တို့သုံးဆောင်မိဝဲထိုက်တဲ့ပုံကုန်လေးဖြစ်ပြီလူတိုင်းလူတိုင်းရဲ့လက်အိုရှိမိုးခြင်းကိုထိုက်တာနဲ့ပုံကုန်ဖြစ်သွားလိမ့်ပြီယန်းတို့လောကမှာတန်ត្រာဘေးကိုတန်ត្រာကြီးကိုဘေးဟုအမိန်တကြကုန်သောယောဂီပုဂ္ဂိုလ်သည်မိမိရဲ့ဘဝကိုထင်တန်းကြအောင်မွေးမြူရ၏မိမိရဲ့စိတ်ကလေးကိုအောက်တန်းကြသောစိတ်မှအထက်တန်းကြသောစိတ်ကိုမွေးမြူရ၏အထက်တန်းကြတဲ့စိတ်မှအထက်တန်းထက်တန်းလို့ဆိုသောအာသဝကိန်ကွာယန္တာဖြစ်သည့်ကာလတည်းကိုစူးစမ်းအားထုတ်ကြကုန်ရ၏ယဟန်တို့သင်တို့တဏ္ဍန်ထဲမှာအရတ္တမညာတိကိန့်ကုန်ကြပါပေါ့လားယံတို့သင်တို့တဏ္ဍန်ထဲမှာအနာဂါမိမညာဘုံညာနဲ့ပြည့်စုံကြကုန်ပြီရှစ်သားယံတို့သင်တို့တဏ္ဍန်ထဲမှာသက္ကရာဂါမိမညာဘုံညာနဲ့ပြည့်စုံကြကုန်ပြီရှစ်သားယံတို့သင်တို့တဏ္ဍန်ထဲမှာသောတာပတ္တိမညာဘုံညာနဲ့ပြည့်စုံကြလိမ့်ပြီရှစ်သားယံတို့သင်တို့တဏ္ဍန်ထဲမှာအာနာပါနတတိဆိုတဲ့တတိတရားဒီမြင်းမြန်ပြီးတော့အရိယာသူတော်ကောင်းနေပဲတော့ရောက်ကုန်ကြလိမ့်ပြီ
Then she touched the middle, Bawadiga, Dambu, Jima, Babizwa. Payada, the Nana, Yama, Tuya, Juna, Babizwa. She handled. Then only take an ugly dog, seeing the gago. Nenya, move, Madaba, Benet, the yellow dogago, Nenya, Gadiari, Ado Yai. The canary dogago, Mangani, eh? Tatan de Aloyan Dokangu, Nevi Juzaja. Oh, dear. Poyino, a nenga yet bind Vima. Tatadia, Uriya, they are the dear leg and tapito, Nilanga la Juza, out of the sheep. Ubo, Anabo, Adibo, Ting Langadi, Tiji, Bisiyam, Lokama, Romeo, Pito. Bedega pitwa di chito, quana jain dali, britan in isa chido. Aria never thought that Madi Menya Ponya never go yawada bogodi. Quana bawa dali una di pitome. Quana bawaga, chibua, ti, bedo, britan in yotuna machito. Blow odi the dadwadle. Anari below the dadwadle. Adidi belau te dah doa dale. Tangguh maya gua nyi gua mau nama gua gua bi te jin tu di ni di ya me wari belau te dah ya doa dale. Bahvi lo di lo te dah ya doa dale lo milu si. Takana li dua ma. Lula wari ya te milu cinya bua me atu cin di udo cang cang. Kau ni te mengai gua bi jual lai te kagalam. Toga de Sama, Mega de Sado, Mega de Sama, Niro da de San, Nemego, Maya Machine, Adon Bidwajalu. Mimi Dananema, Dandiago, a yini dubido, and then a lily with Jinja, Wame, Ato de Kudu Satadi. Kudu Hatadi, no? Any Kudu Tadi, so only her. A Kudu de Yadi, Ni is it a day. Agudo Buddha Abuddha along that day chung yi yu din zi that day. Tuto yoki miyata na ne ma. Tamari shenga ne. Ali jinga ne de kama. Urinariya aligua aligi ne da urinariya phimya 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 da urinariya di ma khan haimu. Kuga aligi ma ma shiwa gu. Teyangada lura loji ni ba ye. Ya angua malo shi malo naimu. Tarariya nebada nyanika le muwe. Kanika le mui lalu, ada jalan dua belah yang lalu boleh boleh kang le mui kongi, kang mui lo ni kang mui lain mami ni nopo, pelang jauh siapa kong tu le, dia suruh apa aji dia jid, mabo jenis jangan usi dia ngam ni tau mama dia pun ngai tau bi, oh jauh siapa kong ni dah, tu lo ji bi jauh le, lo ke jauh siapa kong ni dah. Pelau di dekat dekat jauh jauh ni pelih itu nama ni tau. Jauh dek segala umur dalam ada nama jahat aku ngai kau ni ngai tu kau nu bersih dia. Cita? Tadi jauh kuru dek jauh lau me. Adi ni yang mana dek ada mana dek satu lau me. Kau dah lah? Adi bong dana bong biar sambil jadi ni ni mampir lau jauh me. Kau dah lah? Sebab dua belah bahasa yang jauh lau dek adi semua di dua dah. Jadi mido di adili yau amatu tabu suluh sih, tolo meyarabu, ada lah. Tanya malu tolo ya dek sih kalama mian mian dong thaya me yogi mian ye, kailo ya doma mian mian kain thaja. Naga dek gao gao ni nani bi di me ye yang tu dali, ada lah. O au na au ni seni bi. Sehingga, ubu tau melaya tibu na awangga na jinia ni sebab cici mah tibu gua jauh baca de. Ati ngengeng di dina, no? Ati ngengeng yoye cici de, ubu tau melaya lebu, tuaju sambil dia cina melaya lebu, ati nazar dosa dia mendo lizen ngaza dia mato kena tibu gua baca de. Masih bela sih lah. Tiket kah yoga dia le sanjere, tolong cak nalo yoga de, si curuan dua lu de. No, kalau ni saya ada nyuda media, ada tu saya ada koran ni bersih dia. Si jopje biar si jopje longgar asal tau dia tu, ni kan asal asal si jopje.
ရှိတော့မှအနာရအနာနဲ့အနာရဘယ်လိုကုလို့မရတော့အနာကိုဒုစက်ကနေဖြတ်လိုက်ရရှိတော့ကြီးဖြတ်လိုက်ရပြီဖြတ်တယ်ဖြတ်နေမကောင်းဘူးပြန်တိုးတွေနဲ့သေဝဲဝင်သွားချက်လင်းကချောက်လာပဲခံတယ်ကြီးစံပါအသိငယ်ငယ်လေးရှိသေးတယ်၄၀တောင်မှပြည့်သေးဘူးသာသမီတရားတော်ကြံပြီးတော့တောက်ကတည်းရေဝင်ပိုက်ပြီးတော့ကုသိုလ်စိတ်ဆိုတာဘာမှမရှိခဲ့ဘူးနော်တရားဆိုတာဘာမှမရှိခဲ့ဘူး အလူတန်းကလည်းမပြောဘလောက်သာရှိလိမ့်မယ်မေယူဖနာအလူပဲရှိသေးတယ်ပဲမှလည်းဒါနာကုသိုလ်အာရပါရမရှိသီလကုသိုလ်ကလည်းနတ်ထိဝိပဿနာဆိုတာဘာပြောမှလည်းမသိဖြစ်သွားကြတယ်နော်တော့မှလူဖြစ်ရတာပို့ဆိုးသေးတယ်မြို့နယ်ပင်နဲ့ဤတဲ့ပုဂ္ဂိုလ်တွေကြတော့တရားစကားနေတရားတွေဆိုခဏခဏဆိုသလိုဆရာတော်တန်ခေါတော်ကိုယ့်ရဲ့အပေါင်းသင်းနေကိုယ့်ရဲ့ဆင်မျိုးအပေါင်းသင်းနေကလာပြီးတော့ခေါ်လို့ တခါမလဲရှင်တခါလိုက်လိုက်တော့ပိန်ပိန်လေးပြီးလိုက်လာရခန္ဓာပိန်လေးပြီးလိုက်လာတဲ့ပုဂ္ဂိုလ်ရှိသေးတယ်ဟုတ်တယ်လားမလဲရှင်လဲရှင်လေအဖေါ်ကောင်းလို့သာလဲအာနာပါနဲ့လိုက်လာရတဲ့ပုဂ္ဂိုလ်အဲဖုန်းကြီးလည်းကြက်ကြက်ကြက်လို့ပြောတာကြားတယ်စီကံကြည့်တယ်ပြောတာကြားတယ်ငါကြောက်တယ်ဟဲ့ဘာပါဟဲ့သူကတော့အစဉ်ပြေသွားမှာပါဟုတ်လားကြီးလျောက်တော့အဟုတ်တယ်ကြီးလျောက်တော့အဟုတ်ပဲအမလ
ဟုတ်တယ်လားလှုပ်ရဲ့လှုပ်ဘဝရဝိဇာဝိဇာတေခွင်းတထုတ်ပြောထားတယ်ကျောတေခွင်းတထုတ်ပေးပါလှုပ်တဲ့ယောဂီတွေတေခွင်းနဲ့ပြတ်မလို့နော်ဘာဖြစ်လို့လဲဒီလောက်မှသဒ္ဒတရားလေးမတင်နိုင်ဘဲနဲ့အချိန်ကိုဖြုံးတိနေမယ်ဆိုဘယ်ဟုတ်ပါလဲတတ္တိမွေးရမယ်ဟုတ်တယ်နော်ဇွဲလောင်ဝရိယသဒ္ဒတရားလေးမွေးပြီးတော့ယောဂီများတိတုညံတုမပေါ်ပေါ်အောင်မလုပ်ရမယ်ကျင့်နေရမယ်ဖဲအတွက်လည်းမေးရင်ဘသူအတွက်လည်းကိုယ်အတွက်နော်ယောဂီများဒီချိန်လေးဒီမှာတကယ်လုံလဝရိယတင်းပြီးကျင့်ကြံပွားမယ်အားထုတ်မယ်ဆိုလို့ရှိမညာဖုံညာမပေါ်စရာအကြောင်းမရှိဘူးဒီချိန်ကမညာဖုံညာပေါ်နေတဲ့အချိန်ဝိမုတ်တိယုကခက်အရိယာတွေဖြစ်တဲ့ခက်အနာဂတ်ယဟန္တာကိုမဆိုလိုဘူးသောတာပန်သဂရာဂံဒီမြန်းမြန်းဖြစ်နေတဲ့ခက်ဟုတ်တယ်လားအဲ့တော့မိမိတဏ္ဍန်ထဲမှာဒါတော့ခက်ကောင်းကာလကောင်းနဲ့တွေ့ပါလေကဲနဲ့ခန္ဓာကိုညတာနေမယ်ဆိုဘဝမဆုံးချုံဘူးလားလာတော့ကလည်းဘာမှမပါဘူးပြန်လဲကဘာမှယူမသွားနိုင်ဘူးဆိုရင်ဘဝနဲ့နာသွားတာပေါ့ရတဲ့အချိန်လေးမှာတသက်တာမှတ်တမ်းကျင်တော့တဲ့အတိတူးညံတို့ရသွားပြီအိမ်ကိုပြန်တဲ့ကအိမ်ရောက်ပြန်တော့ဩငါဆရာတော်အဆုံးမတော်ငါပဲလို့အထုတ်ခဲ့တယ်။ဘုံတော်ဆုံးမတရားပဲလို့လိုက်နာကျင်သုံးခဲ့တယ်။ပဲလို့နှလုံးသွင်းခဲ့တယ်။အိုးတာမိုးကြီးကငါအသည့်တွေပဲလို့ရခဲ့တယ်။နတ်ဖိုးဖို့လက်တည်းအိမ်ကိုပြန်နေပြန်နေမှာအလူးလို့ဝမ်းသာစရာဖြစ်။နော်။မနေ့ကဒကမတရားပုံကတဲ့ဆန်းရင်းလောက်ကတရားစကန်ဝင်ငူးတဲ့ဒကမတရားရောက်လာ။ဖိုးဗျာ။အစည်းဝေးတဲ့တပည့်တော်ဒကာကြီးတွေလိုက်လာခဲ့တာပါ။တရားစကန်ဝင်ရင်လည်းကိစ္စတစ်ခုကဟိုမှာနောက်ဆန်တင်းနေလို့မတော်မဖြစ်လို့ပါဗျာကောလောတရားစကန်ကိုတပြီးတော့အထူးအဖြစ်စဉ်းစားပေးပါမယ်ဗျာဘုံတို့ထာမထပ်ပြီးတရားတွေကျင့်သုံးလို့တဲ့ဆန္ဒတွေပြင်းပြနေပါသေးတယ်အားမလို့အားမရဖြစ်နေပါသေးတယ်ဗျာဘုံတို့အဆုံးမတပြီးတော့အတွက်ဘယ်တော့မှမပြောက်လို့မရတဲ့အသည့်လေးတွေကိုတပြီးတော့ခံစား권ရထားပါပြီမေးပြောက်လို့မရတဲ့အသည့်လေးတွေခံစား권ရသွားချာတာဟာဓမ္မရဲ့စွန့်အားဟုတ်တယ်နော်အဲ့တော့မြည်သည့်ပုဂ္ဂိုလ်မဆိုအမျိုးသားဖြစ်စီအမျိုးသမီးဖြစ်ရဟန်းဖြစ်စီမြည်သည့်ပုဂ္ဂိုလ်မဆိုမိမိတဏ္ဍာမှာသရာတရားနဲ့အရင်းနေရတယ်နော်ဘာနဲ့ရင်းနေရမလဲသရာတရားနဲ့ရင်းနေရတယ်အဲ့ဒီသရာတရားကမှတ်နေအောင်ကြိုးစားမယ်မှတ်ကိုမှတ်လို့ရကိုရကြည့်ရမယ်တဏ္ဍာနဲ့ဝရိယညံနေတဲ့တွဲတွဲပြီးအားထုတ်မယ်ဆိုရင်ဤယုတ်ဤနိုင်ခန္ဓာကိုယ်ကြီးကကျင်ပါများစွာဖြစ်ပြီးပျက်စီးနေတာတွေ့လာမှာပေါ့ဟုတ်တယ်လားခန္ဓာရဖြစ်ချင်းဖြစ်ချင်းကိုမြေမှန်များလာသည်ချိတော်ဖြစ်ဖြစ်ဒီမြေမှန်များလာမုံညာဆုံးညာဖြစ်သွားမယ်ဆိုရင်ဘာတကားပိတ်သွားမယ်ဘုရားရှင်မိတော်မူခဲ့တယ်လို့ရန်တို့တဲ့ငါဘုရားတဏ္ဍတော်မြတ်မှာရဟန္တာအစသောတာပန်ဆုံးအရိယပုဂ္ဂိုလ်ဤအားလို့ဖြစ်တာကိုမြင်ရခြင်းကြောင့်ငါဘုရားရှင်သည်သာသနာတော်အတွက်ကျေးဇူးများပါပြီစွာဘုရားတဆုဖွင့်လာခြင်းသည်
တို့တရားရဖို့တဲ့ဖះပွင့်လာတာပဲဖះကဟုတ်တယ်เนาะဖះတရားတန်ခါယရဏသုံးပါးပေါ်ပေါ်လာရခြင်းဒီယန္တာဖြစ်ဖို့အရိယာဖြစ်ဖို့အတွက်ဒီနေ့တန်ခါတော်တွေရှိနေယောဂီများတရားရဖို့အတွက်နားလည်ပြီเนาะတို့တရားရဖို့တဲ့ဟောဒီတန်ခါတော်ဆရာတော်တန်ခါတော်အရှင်မြတ်တွေရှိနေတာပဲတို့တဲ့ကံကောင်းတဲ့အချိန်ပဲကုသိုလ်ကံကောင်းတာရှိမှကုသိုလ်ဉာဏ်ကောင်းအောင်တို့ကြိုးစားမယ်ဆိုတဲ့တရားကိုမမွေးရဘူးလားမွေးပါဘူးအဲ့တော့တရားတဲ့ဝိရိယတက်ကိုမွေးထုတ်ပြီးတော့ကြင်ကြံပွားများအားထုတ်ရမယ်ဟုတ်တယ်လားမှန်ပါဘူးခန္ဓာတို့မိဒီမှာဘယ်တော့ခံမှကောင်းတယ်မပြဘူးနော်မှန်ပါဘူးခန္ဓာဟာကောင်းသလားမကောင်းဘူးလားမကောင်းပါဘူးဘာသစ္စာလို့ပြောထားတယ်မှန်ပါဘူးဒုက္ခသစ္စာပဲတဲ့ဘယ်တော့မှဒုက္ခမရှိဘူးတဲ့ဟုတ်တယ်နော်ထန်ကြည့်ရင်လည်းဘာသက်စာတွေ့မယ်အနေရခက်မယ်ထန်ရခက်မယ်သို့တော်ဇွဲလုံးလဝိရိယတင်ပြီးတော့ခိုင်ပြီးယန္တိရင်လည်းပဲယန္တိကတိကောက်ဖြစ်လာမယ်တခါတော့ပူလာတယ်တခါတော့တို့လိုမိတယ်လောင်သွားတယ်လို့တွေ့တတ်တယ်မှတ်တယ်ယန္တိရင်နဲ့ဟာဟုတ်ကနေဟုတ်ကနေမိလောင်သွားတော့အေးကနေပူကနေအေးကနေဖြစ်ကနေတို့လိုမိတယ်လောင်သွားတယ်လို့ဖြစ်သွားတတ်တယ်တိခံမိကြည်တိခံမိအလိုလိုရပ်သွားမှာပဲမှတ်တယ်ရခြင်းဟာလည်းပဲမညာဖူညာရစီနေတဲ့ဤပဲနားလည်ပြီနော်စဉ္ညာမယင်းနဲ့လည်းဖြင်းကနဲ့ရိတ်ကနဲ့ထက်ကနဲ့အမျိုးစုံဝေဒနာတွေပေါ်လာပြီဖြစ်တာလည်းတဲ့ဒါပေမဲ့ယောဂီပုဂ္ဂိုလ်သည်စဉ္ညာမယင်းနဲ့အရှိနေသည့်ကြက်ကပ်ပြီးဖြစ်ဖြစ်နေမဲ့နဲ့ကြိုက်သွားမယ်ဆိုရင်စဉ္ညာကမ္မထံတွင်းမှာမညာပူညာပေါ်သွားနိုင်တယ်မိမိကဘာမြဲနေဖို့သာပဋ္ဌာဏအေးတတိမြဲခြင်းရဲ့အကျိုးသည်မညာပူညာနားလည်ပြီနော်အကုသိုလ်တရားတွေဆုံးနေတာဟာဗာမြဲမြန်လာလို့ဒါကြောင့်တတိမြဲခြင်းရဲ့အကျိုးကျေးဇူးနားလည်ပြီနော်ယန်းတို့သင်တို့ဒီငါဖယားဆုံးမဖြစ်တဲ့တတိပဒံတရားအာနာပါနာကမ္မထံကိုရှင်းခံထားပြီးတော့ကျင့်ကြံပွားများအားထုတ်ရခြင်းရဲ့ကျေးဇူးဒီကသင်တို့ဒီမိသည့်အရာနဲ့မှနှိုင်းစင်လို့မရတော့ကျေးဇူးများပါပြီစွာဘာကိုမြင်နိုင်တဲ့အတိဖြစ်သွားချာတယ်မေးရင်နိဗ္ဗာန်ချမ်းသာကိုမြင်နိုင်တဲ့အတိသည်ဘာရဲ့ကျေးဇူးအေးတတိနဲ့နေထိုင်ခြင်းရဲ့ကျေးဇူးတတိအာကောင်းသူတို့ရဲ့ကျေးဇူးဟုတ်တယ်လားအမြင်မပြတ်ထိုင်ခြင်းရခြင်းစညာခြင်းအရိယာဖို့၄ပါးတိုင်း၄ပါးတိုင်းမှာတတိညာတွဲပြီးတော့အာထုတ်တဲ့ပုဂ္ဂိုလ်များရဲ့ရည်ရွယ်ချက်ပန်းတိုင်သည်တခြားလားနိဗ္ဗာန်လားအဲ့ဒီမညာဖို့ညာမပေါ်ပေါ်အောင်တို့တော်ခေါင်းများကြင့်ကြံပွားများအားထုတ်နိုင်ကြပါစေလို့မေတ္တာပို့ရင်အချိန်စီပြီးတော်ကြအောင်စို့ကဲကိုရီးယားညာပေါင်းညာကြောင့်အမတ္တခေမံဒီနိဗ္ဗာန်ကိုYeah.
အထုတ်ဆက်ပြတော်ဝိပဿနာဉာဏ်နဲ့မြညာ